လာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့မေလ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအားလုံးပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းမှာအာဆီယံလူသားချင်းစာနာမှုအကူအညီပေးရေးမော်တော်ယာဉ်တန်းတိုက်ခတ်တိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးတော့အင်ဒိုနီးရှားနဲ့စင်ကာပူနိုင်ငံတွေကပြစ်တင်ရှုတ်ချထားပါတယ်။ချင်းပြည်နယ်တောင်ပိုင်းပလောဝမြို့ပေါ်ကရက်ွက်ငယ်တစ်ခုကိုစစ်ကောင်စီကညမထွက်ရအမိန်ထုတ်ပြန်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ကြောက်တလုံးမွတ်စလင်ဒုက္ခသည်စခန်းတစ်ကိုဒုက္ခသည်တွေဘာလို့မပြောင်းရွှေ့နိုင်ရတာလဲ။မွန်ပြည်နယ်အားဆေးချေစက်ကူရုပ်တွေတိမ်ခေါ်သွားတော့မှလားဆိုတာနဲ့တရုတ်ရာဇဝတ်ဂိုင်းနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းရှင်တွေမှာ KNU ခေါင်းဆောင်တချို့ပတ်သက်မှုရှိနေတယ်ဆိုတဲ့စွပ်စွဲချက်အပေါ် KNU ကဘယ်လိုမျိုးတုံ့ပြန်လိုက်ပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ရှမ်းပြည်တောင်ပိုင်းမှာအာဆီယံလူသားချင်းစာနာမှုအကူအညီပေးရေးမော်တော်ယာဉ်တန်းပစ်ခတ်တိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးတော့အင်ဒိုနီးရှားနဲ့စင်ကာပူနိုင်ငံတို့တွေကပြစ်တင်ရှုတ်ချလိုက်ပါတယ်။ပစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့အမျိုးသားညွန့်ရေးအစိုးရ NUG နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ဘက်ကတော့မိမိတို့နဲ့မတက်ဆိုင်ဘူးလို့ထုတ်ပြန်ကြေညာထားပါတယ်။စင်ကာပူနိုင်ငံခြားရေးဌာနပြောရေးဆိုခွင့်ရှိသူကမော်တော်ယာဉ်တန်းတိုက်ခိုက်ခံရမှုမှာရန်ကုန်မြို့စင်ကာပူတန်ယုံဝန်ထမ်းဦးပါဝင်ပေမဲ့ထိခိုက်မှုမရှိဘဲရန်ကုန်ကိုအန္တရာယ်ကင်းကင်းနဲ့ပြန်လည်ရောက်ရှိခဲ့ပြီလို့ဆိုပါတယ်။ချင်းပြည်နယ်တောင်ပိုင်းပလောဝမြို့ပေါ်ကပလုတ်တောင်ရက်ကွက်ငယ်တစ်ခုကိုစစ်ကောင်စီကညမထွက်ရအမိန့်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီရက်ကွက်ကိုဘာကြောင့်ညမထွက်ရအမိန့်ထုတ်ပြန်လိုက်တယ်လဲဆိုတာကိုမသိရသေးပေမဲ့အဲ့ဒီဘက်ကအေအေတပ်ဖွဲ့တွေအဝင်ထွက်ရှိနေတယ်ဆိုတဲ့သံတရားကြောင့်ဖြစ်နိုင်တယ်လို့ပလောဝမြို့ကတယောက်ကပြောပါတယ်။ပလုတ်တောင်ရက်ကွက်ကိုဧပြီလ29ရက်နေ့ကနေစတင်ပြီးတော့ည9နာရီကနေမနက်9နာရီအထိညမထွက်ရအမိန့်ထုတ်ပြန်လိုက်တာပါပလောဝမြို့ပေါ်မှာရက်ကွက်3ခုရှိပြီးတော့ရိတ်ခါရက်ကွက်ရွာမရက်ကွက်နဲ့မြို့မရက်ကွက်တို့ဖြစ်ပြီးပလုတ်တောင်ဟာမြို့မရက်ကွက်ထဲကရက်ကွက်ငယ်တစ်ခုဖြစ်ပါတယ်ချင်းပြည်နယ်မှာပြီးခဲ့တဲ့မတ်လနဲ့ဧပြီလတွေမှာစစ်တပ်ကတိုက်လေရင်ပါဝင်လေကြောင်းကနေပုံအလုံး120ကျော်ကျဲချတိုက်ခိုက်ခဲ့ပြီး CNA ရဲပေါ်နှုတ်ပါဝင်အရက်သား24ဦးသေဆုံးခဲ့တယ်လို့ချင်းမျိုးသားတပ်ဦး CNF ကမေလ10ရက်နေ့ကထုတ်ပြန်လိုက်ပါတယ်ပြီးခဲ့တဲ့နှစ်လတာမှာထန်ဒလန်ဟာခါဖလန်မင်းတပ်မြို့နယ်၄မြို့နယ်ကတိုက်လေရင်စစ်ရဟရင်တွေတုံးပြီးတော့စစ်ကောင်စီကပုံအလုံး120ကျော်ကျဲချတိုက်ခိုက်ခဲ့တာပါအဲ့ဒါလို့ပုံကျဲတိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူတွေနေထိုင်တဲ့ကျေးရွာ၄ရွာမှာပုံ22လုံးကျော်ကျဲချခဲ့ပြီးကြံပုံ96လုံးကတော့ကျေးရွာနီးနားတွေမှာကျခဲ့တယ်လို့ CNF ကပြောပါတယ်မြိတ်မောတောင်ကားလမ်းမှာထိုင်းနိုင်ငံကိုသွားမဲ့ခီးတဲ့ကားနစီမိုင်းဆွဲပစ်ခတ်ခံရတာကြောင့်ရွှေပြောင်းအလုတ္တမ5ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့မေလ9ရက်နေ့ညနေပိုင်းလောက်မှာမြိတ်ဘက်ကနေမောတောင်ဘက်ကိုမောင်းနှင်လာတဲ့ရွှေပြောင်းအလုတ္တမ30ကျော်လိုက်ပါလာတဲ့မှန်အလုံးပိတ်တာလပတ်အုပ်ထားတဲ့ခီးတဲ့ကားနစီကိုတော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီကားနဲ့မာရင်ပစ်ခတ်မှုဖြစ်ပေါ်ခဲ့တာပါ။ခီးတဲ့ကားမာရင်မိုင်းဆွဲပစ်ခတ်ခံရတာကြောင့်ရင်မောင်းတယောက်အပါဝဲအမျိုးသမီးတယောက်အမျိုးသား၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ခီးတဲ့တင်ကားကိုစစ်ကောင်စီရဲ့ကားနဲ့မှားယွင်းပစ်ခတ်မိတဲ့အတွက်စိတ်မကောင်းဖြစ်ရကြောင်းနဲ့ထိခိုက်နစ်နာသွားတဲ့ပြည်သူတွေကိုလည်းအနုအညွတ်တောင်းပန်တယ်လို့တင်းနှင်းသားတွေမျိုးနဲ့ပကဖတာဝန်ရှိသူတွေကတန်လွင် time ကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ကမွတ်စလင်ဒုက္ခသည်တွေအတွက်အသစ်ဖွင့်လှစ်ထားတဲ့ကြောက်တလုံးမွတ်စလင်ဒုက္ခသည်စခန်းသစ်မှာနေထိုင်ဖို့အဆင်မပြေကြတာကြောင့်ဆယ်အိမ်လောက်ပဲပြောင်းရွှေ့နိုင်မှသေးတယ်။ကျန်တဲ့ဒုက္ခသည်တွေအနေနဲ့မိုးရသည့်နေထိုင်ရေးအတွက်စိုးရိမ်မှုတွေရှိနေကြပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကစူးစီးထားပါတယ်။
จ้าผิวมีโอกาสเจ้าจะลงมุสลิมกิซีดูข้าวเตสแคมาลูนีอินวิซาโลปิซิโลช่วยพยองโบอัตรสุยาธานาสัญญาริกับเยอเวเมมูยาติมาเย็นเนมยองนายบียินเนลเลียสมีเตสันทารามชีตีรารีตอลาโบแลนอเซมบีรารีจ้าสแคนห้องอันนี้ช่วยพยองนายเจมชีตีบุลุดูข้าวเตริกับเยอบารีนี่ยาสาวนี่ยาสาวลมมาลูเอชเอ็ดวิชินีบีคันแคมมุชีเดอเป็นสาวลูทารีนี่อินวิตินีดาจ้ามีดาวซุนนี่ไทยพ่อเซมบีบุลุสแคนมันนี่ไทยเนื้ออุมาจีกับเยอบารีเราเนี่ยตอนนี้จะไปตัวอินเดียอินเดียมาเก้าตัวนี้อะไรมาเนี่ยก็ไม่พิเศษตัวอินเดียมีงานมาอย่างมีสิ่งตัวอินเดียมาอีกอันอินเดียก็มีสิ่งแต่น่าเบลูเกียวมาดูใช่ไหมยี่ตัวมีเนี่ยยี่เนี่ยยี่จีเลยว่าตัวที่กูอัดบาร์เจอเลยสิเลยแต่งานแต่งตัวลงมาที่บุญเนี่ยตัวมีสิ่งอันนี้มาวิ่งเจ้าหนึ่งเลยเจ้าหนึ่งเลยเจ้าหนึ่งเลยยี่ก็เลยปุ่งมามีสิ่งมาต้องสระก็ยี่มายี่ก็เลยก็มีเอาไว้เลยเดี๋ยวตัวใหญ่ยังเวตัวอินสาวข้าก็ตัวยี่ตัวตาเช้าก็ตีผัวมาตัวตีมาผัวตีผัวมันจะว่าล้อชาวตัวอีกาเลยอีนิลุไม่เอาเลยแต่เนี่ยไม่เอาไม่เอาคนนี้เลยมาเว้ยมีตัวที่ตุ้งเลี้ยงเอาชีวิตนิลุไม่เอาเลยอือเดี๋ยวนั่นคือว่าเนี่ยเราตัวก็ชอบจะก็ไอ้กูเต้นจีลาบชอบบุกไปด่าตามกูชอบตุ้งเส้นชอบบุกไปด่ากูตามกูชอบนั่นเนี่ยลึกชะละชาวตัวตะคุ้มมาเลยสมัยที่กูเจอเนี่ยไม่เลือกตัวนี้มาเลยเนี่ยว่าအင်းရီဟာအလျာဆက်နှစ်ပေအနက်22ပေသာရှိပြီးမိဘချောင်အပါဝင်6ပေ3ခန်းနဲ့4ပေဝရဏတာတစ်ခုသာပါတဲ့အတွက်ကြောင့်မိသားစုနေထိုင်ဖို့အတွက်သင်းငွေလွန်းနေလို့ပြောဆိုကြပါတယ်။တော့ပြလိုက်ဒီကနေနေနေတဲ့ငွေလဲငွေတဲ့သေးလေးသေးတဲ့ဘယ်လိုလောက်မှမတော်စုနေမှာအင်းသားအင်းတလုံးစားလိုက်ရှိရဲ့ရဲ့အင်းသားရဲ့အိမ်မှာအင်းသားတို့ကတဲဖို့နေရာမရှိအင်းသားစားဖို့နေရာမရှိဟိုအင်းသားတို့စားဖို့စားတဲ့နေရာမှာတော့ဝေးနေတို့ဒီကဆက်ကခြံရံကိုလောက်တော့ရတော့ဒါမှရဲကျွန်တော်တော်တော်လေးအခက်အခဲနဲ့ဆုံးရှုံးနေရတဲ့ကိစ္စနေအိမ်တွေဟာမိုးရွာရင်မိုးပတ်ပြီးနေအိမ်တွေကိုအဆင်ပြေအောင်ပြန်လေပြုပြင်ဆောက်လုပ်ခွင့်လည်းမပေးတာကြောင့်ရွှေပြောင်းဖို့အတွက်ဘလို့နည်းနဲ့မှမဖြစ်နိုင်ဘူးလို့သူကဆက်ပြောပါရယ်ဒါအပြင်အိမ်သားတွေဟာလည်းအိမ်နဲ့ဝေးပြီးလမ်းမကောင်းတာတွေနေအိမ်ဝန်းကျင်အတွင်းရင်းနှီးမြှုပ်တာတွေကြောင့်တက်ကြီးရိုးတွေနဲ့ကလင်းငယ်တွေအခက်တွေ့နိုင်တယ်လို့ပြောပါရယ်ဒါကြောင့်အရင်စခန်းဟောင်းမှာပဲနေထိုင်ကြရတယ်လို့ဆိုပါရယ်စခန်းဟောင်းကနေအိမ်ဆောင်တွေဟာလည်းနေမရအောင်ပျက်စီးမှုတွေရှိနေလို့မိုးရသည့်အတွက်စိုးရင်ပူပယ်နေရတယ်လို့ဒုက္ခသည်အမျိုးသမီးတူဦးကပြောပါရယ်။အရှင်တွေကတော့ပြောင်းတော့မပြောင်းသိမ့်ပါ။ဟိုကပြောင်းဖို့အတွက်တော့ဟိုတိုက်သွင်းနေပါလေတော်အီး။ရေဖက်ပြောင်းမဖို့ကလုံးဝကိုအဆင်မပြေပါ။အဓိကအဆင်ပြစရာယူမင်းပါ။ရေဖက်ကယူတော်အီးတက်ပါရယ်။မိုးခါတော့ဆိုတော့မျိုးကြီးတက်ပါရယ်လေ။မနှိုက်ကစောက်ထွက်ပါမလားရေအိမ်ကိုမနှိုက်မိုးခါတော့ကကုန်းတော့မဟုတ်ခါတော့ပါဟိုဒီတဲ့ခါဒီမှာအိမ်ကြီးကတော့လုံးရှုံမြောက်တော့ပါတယ်ဟာဒီဘက်လည်းကလုံးဝအဆင်မပြေပါဟုတ်ကဲ့ပြူလို့လုံးရှုံပြူလို့ဆိုရင်အဲတချို့ကိုစောက်ပြီးတော့နောက်တချို့ကမစောက်ဘူးလူတိဆိုနေကတော့လုံးဝကိုနေလို့မြည်ကြီးမှနေလို့မရရပါပြူလို့ရပါလေဒီဘက်လူတိကျတော့မဟင်းတဲ့လူတိကိုဟာကိုလေကိုအိမ်ရောနေလို့ကိုမစောက်နဲ့မပြုတ်နဲ့လူတယောက်နှစ်ယောက်ကတော့ဒီဘက်တဲလခါကပါဒီလိုအခက်အခဲတွေကိုကြောက်ဖြူမြို့နေမုံကိုတင်ပြဆွေးနွေးခဲ့ရမှာလက်မခံဘူးလို့ဆိုပါရယ်မြို့နေမုံကနေအိမ်အဟောင်းတွေနေလို့အဆင်မပြေတော့လို့ရှိရင်နေအိမ်အစ်စ်ကိုသာပြောင်းရွှေ့နေထိုင်ကြပါလို့ပြောဆိုရလို့ပြောပါရယ်ကြောက်တလုံးမုံစလင်ဒုက္ခသည်စခန်းဟာ2012ခုနှစ်အရေးခင်အပြီးမှာကြောက်ဖြူမြို့ပိုက်ဆိုင်ရက်ကွက်ကမုံစလင်အများစုနေထိုင်တဲ့ KCA စခန်းတစ်ခုဖြစ်ပါရယ်အဲ့ဒီစခန်းမှာလူဦးရေ1532ဦးနေထိုင်ကြတာဖြစ်ပါရယ်မွန်ပြည်နယ်အတွင်းမှာထုတ်လုပ်ရောင်းချနေတဲ့စက်ကူရုပ်တွေဟာနိုင်ငံခြားထုတ်ကစားစရာပစ္စည်းတွေကိုထိုးပေါက်ရှင်ပြန်ရောင်းချနေရလို့အခက်တွေ့နေတာအပြင်လက်ဆင့်ကမ်းလုပ်ကင်သူတွေပါနှေးပါလာနေတယ်လို့စက်ကူရုပ်လုပ်ငန်းလုပ်ကင်သူတွေကပြောဆိုထားပါတယ်ဒီလိုအခြေအနေမှာရိုးရာစည်းချေစက်ကူရုပ်လုပ်ငန်းဟာတဖြည်းဖြည်းတက်ွယ်သွားနိုင်ပါသလားဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမီဒီယာစုစည်းထားပါတယ်စက်ခူရောက်ဆေးချေပုံမော်တာတွေလောက်ဖို့စိတ်ပွန်စားသူဒေချာလက်စစ်ကန်တည်ယူသူအခုချိန်ထိမရှိသေးဘူးလို့ချောင်းဆောင်မြို့နယ်ကစက်ခူရောက်လုပ်ငန်းလုပ်ကင်သူနိုင်သက်ဝေကဆိုပါတယ်အဲကျတော့ထွင်းလည်းကမှုဘူးအဲ့လိုထိုင်တိုင်းဘူးကတော့မရှိသေးဘူးအဓိကကျွန်တော်တယောက်ပဲဥဆောင်လောက်ကင်နေတယ်ကျွန်တော်ဥဆောင်မနိုင်ရင်သူတို့စမ်းမလို့ရင်တော့မရှိတော့ဘူးပေါ့အဓိကပကြီးတော့ပေါ့နောက်ပိုင်းစက်ခံမဲ့လူရှိရင်တော့လောက်လို့ရတယ်ပေါ့အေးကြီးတာအလားချေတာတို့ပါတို့အယောက်ပုံကျန်းတွေကတော့သူတို့လောက်လို့ရပါတယ်ဒေါက်ကလွန်ကမှာဒေါက်ကလွန်ကဟာစက်ခူရလုပ်ငန်းကတော့နိုင်တဝေတို့ရဲ့နှစ်40ကျော်လောက်ကင်လာတဲ့မိသားစုလုပ်ငန်းလေးတစ်ခုဖြစ်ပြီးမွန်ပြည်နယ်သွင်းလောက်ကင်သူနေပါလာတာကြောင့်စက်ဝင်စားတဲ့သူတွေကိုလှစ်ကြည့်တင်ကြားပေးခြင်းနဲ့လို့လဲသူကဆက်ပြောပါတယ်
สักคุยอดูโก้ลูกไก่ดูเนบ้าลาดาจ้าวซึ่งว่าตัวเองยังเวก้าวหนีดอเล่เข้มมีเดียกปองซานดูเน่ตัวมีเล่าสามบุลูอัดเดลูเล่ในตาวิกาสุวาเร่เยอะยาวปองจังอะไรมันนี่เด็กหลงก็ซีซัดทีแท้ตัวได้พูดสิยังปองซานซานซานเลียมาสิยังก้าวหนีบ่ตาดีก็ปองยูเวฟี่นี่รอและฮองฟี่นี่เลยเอร่ารอปองซานอันที่เลือดกูยากชินะโอ้บุมาเสียงยาวปองซานอันที่มียาวปองซานอันที่เนี่ยบ่ปองซานอันที่เสียงเชียอันที่เนี่ยสูบโอ้เสียงมีอะไรไหมโอ้ตอนนี้ปองซานก็มั่วน้องยาวเนี่ยเปิดเจนอันนี้เปิดเสียงมีอะไรไหมนะลูกเวลาในวันนี้มีเรื่องมุดเองกันแล้วมั้งยกปงจันทร์ดูอเมียบยาสูสังพิลาทับีนุ่ยไปพักเดี๋ยวอยู่ได้ใช่ไหมดาเสียงตัวก้าชดตาพิลาเลชิบาร์เสกุยดูมาสุยนนัวยาวจายาวเสียงยาวมียาวดูกูอยู่สามยูสองพิลาอย่างชาเนราชิบีในงานจ้ากษัตริย์พิศรุเนชินย์อาจารย์แคมบีคลีริสไซตันจ้าสองสานัยเนียวตุมยูเวพิบาร์สักคู่ยอดเดียวพิลาโบอดีกากงจันทร์ด้วยพิเดสักคู่สังกอมหมอกตากูเซปลาสตาหมอกด้วยเนอเซซีเลาสตองยาราพิบีอายุสาบอมูดีบีในยาจัดแต่งงานนี้จัดตั้งใจจอดแทนที่พิลาอย่างชาญดาด้วยชีเดลุเลตียาวาร์เรโมมินามาชีเดพยาบัวเนพยาสาวนันซีไซน์ด้วยมาพยาสาวนันซีไซน์ด้วยมาอย่างชาเลชีเดสักคู่ยอดด้วยฮะนี่เป็นยาตัวแต่ละดาวเข้มอีกสาวสาวยอดด้วยปอมยาบีเมยามาโยยาสักคู่ยอดด้วยกูนี่เนจใช่ว่าอยู่ดูเรื่องชีนิเซบ้ายินดีเนี่ยมีอะไรมีอะไรก็เกี่ยวกับพวกลูดีมีอะไรเจ้าอย่าสวยกันหน่วยป่าวเองปัตตานีเลยลองก็จะยองหาเกี่ยมยูดาซีโอเกี่ยนยูมาเขาเด็ดชาพวกสีตะคุกันลูกสาวนี่รับพี่เจ้าเกี่ยนยูกับเจ้าสุไลปารีอาทิตย์สิกุโรตินเนี่ยมีจากุญญาตินฐานะก็กูชอบอย่าสูสีชาบารีเกี่ยนพี่เนี่ยมีอะไรมีอะไรมาทุกเรื่องได้มาสิเลยคนยาเจ้ามีติดสิ่งเงินกิสานเนี่ยเคเคพะลุลุติมาเรเจ้าอย่าสวยกันหน่วยป่าวเองปัตตานีเลยสุเรลองก็จะยองเลยมาเกี่ยมยูดาซีโอเคียนยูกับป่าวเองปัตตานีเลยสุบีสุสับโยสุมุรีปอเคียนยูกับตัวเปลี่ยนเปลี่ยนสุไลจ้าพี่บาร์เรเคียนยูเปลี่ยนสุขินชีบุบุโดสกเลสิการอคุลูเปลี่ยนบาร์เรดีไหมพอเราอีเลงอ่ะแล้วมาโทรท่าเลยเราไงเฮียดีมาชีเนี่ยเกี่ยมปากกาชาวเป็ดดีคุกคุตะคุกันเลยดีสังเกตเราคิดได้ตัวเคียนยูนั่นเลยมันก็สั่งดีสุดจังกูจะรู้เปลี่ยนอะไรพี่บาร์เคเคพะกูตะชาอภเฝสีตะคูกะเล่าส่องနေတယ်ဆိုပေမဲ့အဖွဲစီနာမည်ကိုတော့ပဒိုဆော့ကလစ်စီကထုတ်ဖော်မပြောဆိုခဲ့ပါဘူးအဲဒီဖွဲစီကတော့ကျွန်တော်တို့တိကျတော့မသိဘောနော်ဒါကတော့ကျွန်တော်တို့နေနဲ့တိကျမသိဘူးလဲပြောလို့တော့မဖြစ်ဘူးတိုးတော့ကင်းနဲ့တော့မသက်ဆိုင်တာတော့အတိကျပဲအဲ့ဒါကိုပဲပြောချင်တာကင်းနီရဲ့မေလ9ရက်နေ့ကထုတ်ပြန်ချက်ထဲမှာကင်းနီခေါင်းဆောင်တွေကိုရာဇဝတ်မှုတွေနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်တယ်ဆိုပြီးဆွဆွေရတာပြောဆိုမှုတွေကိုစန့်ကျင်ကဲ့ကွက်ကြောင်းနဲ့အခြေအနေမှန်ကိုသိရှိဖော်ပြနိုင်ရေးအတွက်စုံစမ်းစစ်ဆေးရေးအဖွဲ့ကိုဖွဲ့စည်းပြီး KNU မူဝါဒနဲ့စီမင်းဥပဒေတွေအတိုင်းအကောင့်ထည့်ဖော်သွားမယ်လို့ဖော်ပြပါရှိပါတယ်။ဒါအပြင်မော်တော်တလေးဒေတာကဟွန်ယာတရုတ်မျိုးသစ်စီမံကိန်းနဲ့ပတ်သက်တဲ့မော်လီအလေးကုမ္ပဏီဟာအဲ့ဒီစီမံကိန်းကနေ2022ခုနှစ်ဒီဇင်ဘာလကတည်းကနှုတ်ထွက်သွားပြီဖြစ်တဲ့အတွက်အဲ့ဒီစီမံကိန်းကိစ္စနဲ့ပတ်သက်တဲ့ဘယ်ကိစ္စရပ်ကိုမဆို KNU နဲ့မပတ်သက်ကြောင်းနဲ့ကေကေဖဲလိုလူတိများတဲ့တရုတ်ရာဇဝတ်ဂိုင်းတွေပါဝင်ပတ်သက်နေတဲ့လောင်ကစားယုံဟာလည်း KNU နဲ့လုံးဝပတ်သက်တာတွေမရှိဘူးလို့ထည့်သွင်းထားပါဗျ။အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီး KNU ခေါင်းဆောင်တချို့ကိုဆွဆွဲပြောဆိုမှုတွေရှိနေတဲ့အတွက်စုံစမ်းစစ်ဆေးဖို့ KNU ခေါင်းဆောင်တချို့နဲ့ကင်လူမှုအဖွဲ့အစည်းတွေကခေါင်းဆောင်တွေပါဝင်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုဖွဲ့စည်းသွားမယ်လို့ KNU ကဆိုပါတယ်။ KNU အဖွဲ့ဝင်တွေရဲ့စီကံချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့လည်းဖွဲ့စည်းပုံချေခံဥပဒေယူပရင်းနဲ့လှုပ်ထုံလို့နီးတွေကိုအခြေခံရတော့၎င်းတရားရေးလုပ်ငန်းစဉ်အရတော့၎င်းအရေးယူဆောင်ရွက်သွားမှာဖြစ်ပြီးအခုကိစ္စမှာအဖွဲ့ဝင်တွေကဥပဒေချိုးဖောက်မှုတွေရှိတယ်လို့ဖော်ထုတ်တွေ့ရှိပါကလိုအပ်သလိုအရေးယူမှုတွေလုပ်ကင်သွားမယ်လို့ KNU ကဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။